ใส่เสียมาขึ้นปั้นนี่ปั้นติงกีตาวิทูอะตันด้วยวิทูที่ตีนเสร็จไล่ไปสาจิวเดดกูลาเชมิวเต็งตูเซ็งตูเย็นเนวินดาวคาวลาชาดีไม่ติปั้นเนญีโซเรซูยูสกาชีบาเรกระรอกหาຢາດີຫນີຢາປ້ານຫມ ્યા ດາມະກະກະຊົງຕະຄູດໍປ່ຽງແລ້ກໍຕະຣີເປີຫນີແດຕິງກີຕາຕະຄູລູສູ້ຈິນມາແດຕະຫນິກົ່ງພີຕະຫນິກູຈິນແປກກະໄດຕະຄູຫອງຕະຄູປ່ຽງຈິນປູດໍຢາດີຫນີກໍຢີລ້ອງຊາພີອີ້ອອງຈູຊາຈິນອ້າງກໍຊີຈໍຈິນເອີ້ອີ່ກૈສາລະອະພຽງອະຊາດໍອຈ້ອງຢາມຍາແລ້ຊີຈິນຊີບາອູເມໂທອຢາໂລດ້ວຍဘရောက်ဟာတင်ကေတာတခုဖြစ်နေပါတယ်ဘရောက်ကိုမြင်ရင်အပြောင်းလဲကိုသတိရပါတယ်ပြောင်းလဲပြဖို့ကိုသတိရပါတယ်ပြောင်းနိုင်တာတွေရှိသလိုမပြောင်းနိုင်တာတွေလည်းရှိပါတယ်ဘရောက်ကိုမြင်နိုင်ပြောင်းလဲနိုင်တာတွေအတွက်ဝမ်းမြောက်ရင်မပြောင်းလဲနိုင်တာတွေအတွက်ဝမ်းနည်းရင်းနဲ့တစ်နှစ်ပြီးတစ်နှစ်ချင်းလာခဲ့ပြီဖြစ်ပါတယ်ဘရောက်နဲ့ပတ်သက်လို့တတိယဇာတိကိုစရပါရင်တက္ကသိုလ်မှာစာမေးဝဲကြခြင်းကစရပါမယ်ကျွန်တော်တို့စေးတက္ကသိုလ်မှာအတန်းတင်စာမေးဝဲမှာကြာရှုံးခဲ့တဲ့ဘာသာရပ်ကိုနောက်ဆက်တွဲစာမေးဝဲဖြစ်ထပ်မံဖြေဆိုခွင့်ရှိပါတယ်ဖေဖော်ဝါရီလမတ်လအတန်းတင်စာမေးဝဲမှာဘာသာစုံလွတ်လွတ်ကျွတ်ကျွတ်အောင်သူတွေဖို့တော့ဗရောက်ပန်းကို၎င်းတကြံချင်းခါကို၎င်းလွတ်စွာကျွတ်စွာခံစားနိုင်ပေမဲ့ဘာသာရပ်တစ်ခုခုကြာရှုံးခဲ့ပါက supplementary exam ခေါ်နောက်ဆက်တွဲစာမေးပွဲကိုဖြေရပါတယ် supply ဟာမေးလာထဲမှာကျင်းပလေရှိပါတယ်အဲ့ဒါကြောင့်စာမေးပွဲကြခဲ့ရင်တကြံကိုဗရောက်ကိုမခံစားရတော့ပါဘူးအဲ့ဒီအခါမှာတကြံဟာ၎င်းဗရောက်ဟာ၎င်းမကျွတ်လွတ်သေးခြင်းရဲ့တင်ကေတဖြစ်သွားရပါတယ်နှစ်စဉ်လိုလိုမေလာတိုင်းဆပ်ပလီထီသူတို့ဟာမေဟာမောက်အတွက်ပါကွယ်မောင်ဟာမေရဲ့တစ္ဆာရှင်စသဖြင့်ဟိကျွေးတတ်ကြပါတယ်ကျွန်တော်စစ်တက္ကသိုလ်တက်တန်းမှာပထမဆုံးစာမေးပွဲကြခြင်းဟာတတိယ MBBS လို့ခေါ်တဲ့အတန်းမှာပဲဖြစ်ပါတယ်ကျွန်တော်ကြတဲ့ဘာသာရပ်ဟာ Microbiology ကိုအနုဇီဝဗေဒဘာသာရပ်ဖြစ်ပါတယ် Microscope တစ်လုံးအသုံးပြုပြီးယောဂါဘုအမျိုးမျိုးကိုလေ့လာသင်ကြားရပါတယ်စီကိုမှန်ပြားပေါ်တင်ပြီးစီထဲမှာသွေးဥပြည်စပုံဆောင်ခဲငယ်တို့ကိုရှာရပါတယ်ဝမ်းကိုမှန်ပြားပေါ်တင်ပြီးတန်ကောင်ဥတုတ်ကောင်ဥဝမ်းကြိုက်ပိုးစသည်တို့ကိုကြည့်ရပါတယ်သွေးနမူနာယူပြီးသွေးပြူဥရေတွက်ရပါတယ်သွေးထဲမှာစီထဲမှာယောဂါဘုရှိမရှိပိုးမွေးရပါတယ်ထူပါသာရမှာကျွန်တော်ကြရှုံးပါတယ်ခန္ဓာကိုယ်တွင်ယောဂါပိုးမျိုးတစ်ထောင်ဖြည့်စည်းလို့ကျွန်တော်ဟာတကြံပိုးမထနိုင်တော့ပါဘူးတကြံဟာကျွန်တော်ကိုထိုနှစ်ကစားပြီးအပြောင်းလဲအများကြီးမပေးနိုင်ခဲ့ပါဘူးနောက်ဆုံးနေ့အပိုင်းကအပိုင်းခါလိုဟာလဲစားအလွန်များလာတဲ့အတွက်တကြံကိုကျွန်တော်ဘယ်နဲ့မှမခံစားနိုင်ခဲ့ပါဘူးတကြံက၎င်းဘရောက်က၎င်းကျွန်တော်ကိုပြောင်းလဲစေတာကတော့အလုတ်တင်ဆရာဝင်ဘဝရောက်ခါစားကြုံရတဲ့တကြံပဲဖြစ်ပါတယ်အလုတ်တင်ဆရာဝင်ဘဝအစဟာအေဘီလာဆန်းဖြစ်ပါတယ်ထို့နှစ်တကြံဟာကျွန်တော်ကိုအပြောင်းလဲကြီးပြောင်းလဲတဲ့တကြံပဲဖြစ်ပါတယ်ထို့နှစ်မှာပွင့်တဲ့ဘရောက်ပန်းတို့ဟာကျွန်တော်ဘဝမှာအစ်စ်ဆုံးဘရောက်ပန်းတို့ဖြစ်ပါတယ်အကြောင်းကတော့ကျွန်တော်ဆရာဝင်ဖြစ်ပြီးမဟုတ်ပါလားစစ်တော်ဘရောက်ကိုပင်ကျွန်တော်စိတ်ထဲကြီးကျယ်ခမ်းနားမှုမရှိသလိုထင်နေမိပါတယ်ကျွန်တော်ဘဝကိုကြီးကျယ်ခမ်းနားရလမ်းစာကိုရောက်ပြီလို့ထင်နေမိတာကြောင့်ပဲဖြစ်ပါတယ်ဒါပေမဲ့ဘရောက်ပန်းတွေတိတ်လှနေတာကိုတော့ကျွန်တော်သိပါတယ်ထိုးတကြံတက်တက်ချင်းရောက်လာတဲ့နှစ်ဆန်းတရက်နေဟာကျွန်တော်ကိုလှုပ်နှိုးလိုက်ပါတယ်နှစ်ဆန်းတရက်နေမှာကျွန်တော်ဘိုးအမျိုးသားသွေးလူပန်းကိုတာဝန်အရသွားရောက်ရပါတယ်နှစ်ဆန်းတရက်နေ့မှာ
သွေးလူသူတွေများလိုက်တဲ့ဖြစ်ချင်း။အော်လူဆိုတာယုံကြည်ရာကိုလှုပ်ဆောင်ခြင်းအပြင်ကိုယ့်ကိုယ်ကိုယုံကြည်မှုကိုတည်ဆောက်ယူတတ်ကြတဲ့အစင်းမြင့်တရားတစ်မျိုးပါလား။ဒီစိတ်ကူးကိုအခုမှကျွန်တော်တွေးမိခြင်းဖြစ်ပါတယ်။အဲ့ဒီတုန်းကတော့ဒီလိုမတွေးတတ်ခဲ့သေးပါဘူး။အဲ့ဒီတုန်းကသွေးလူသူတယောက်ရဲ့တမီးဗျိုလေးဟာသူ့အဖေသွေးဖောက်တာကိုကြည့်ပြီးမူးလဲသွားခဲ့ပါတယ်။ကျွန်တော်မှအရေးပေါ်ဌာနကိုချက်ချင်းပို့လို့ဖို့ညွန်ကြားခဲ့ရပါတယ်။ကျွန်တော်စိတ်ထဲမှာမှတ်မိသွားတာကတော့အဲ့ဒီမိန်းကလေးရဲ့နာမည်ပဲဖြစ်ပါတယ်။မိန်းကလေးရဲ့အမည်ကမေမျိုးခင်အသက်က16နှစ်အဖအမည်ဦးမျိုးခင်နဲ့ထူးဆန်းလှစွာနောင်နှစ်ခါတကြံမှာတော့သတင်းစာအဆောင်ဆုံးမှာမွေးနေ့ဆူတောင်းတွေတတိကြီးဖတ်ခဲ့ရပါတယ်။တမီးလေးမေမျိုးခင်တငယ်ချင်းမေမျိုးခင်ညီမလေးမေမျိုးခင်ဆိုပြီးမေမျိုးခင်ရဲ့18နှစ်မြောက်မွေးနေ့အတွက်ဘဝတစ်လျှောက်လုံးตายာပါစေကြောင်းစသဖြင့်လို့ပါပဲမေမျိုးခင်ဆိုတဲ့နာမည်ဟာနာမည်ရူမရှိနိုင်ဘူးလို့ကျွန်တော်ထင်ပါတယ်ကျွန်တော်ကြုံခဲ့ဘူးတဲ့မေမျိုးခင်ပဲဖြစ်ရပါမယ်အဲ့ဒီတကြံဟာကျွန်တော်အလုတ်တင်ဆရာဝန်ဘဝကုံဆုံးပြီးတကြံလည်းဖြစ်ပါတယ်လောကဟာကျွန်တော်ကိုလက်တဲဖွဲ့ပြီးကြိုးနေပါတယ်ရှုပ်ထွေးလာတဲ့လက်များအလန်းကျဲလာတဲ့ခြေများမျက်စိနောက်ဖွယ်ကောင်းလာတဲ့ငွေဆက်ကူများပွားစီတက်နေတဲ့စေကံများကုသမှုအာနိသင်တဲ့အတွင်းစည်းအပြင်စည်းကိုပိုပြီးသတိထားနေရတဲ့စေဝါများကိုပိုင်စေကံကိုဘယ်နေရာမှာဖွင့်ရရင်ကောင်းမလဲရန်ကုန်မြို့စဉ်တနေရာကအခန်းချင်းလေးထဲမှာပဲလူနာပြည့်အောင်ထိုင်ဆောင်ရရင်ကောင်းမလားနေတနေနေထွက်သွားပြီပဲစေကံဖွင့်ရင်ကောင်းမလားနောက်ဆုံးတော့လေအိုးမကွာအိမ်မကွာမိဘအိမ်ရှိမှာပဲအဆောက်ဦးလေးဆောက်ပြီးစေကံဖွင့်ပြပါတယ်ကျွန်တော်စေကံနာမည်ကပဒေါ့တဲ့နောက်တစ်ချိန်တကြံမှာတော့ကျွန်တော်ဟာအစိုးရဝန်ထမ်းဖြစ်ခါစဖြစ်နေပါတယ်ဘဝဟာအတ္တဆလိုပဲမပြီးနိုင်တော့ပါဘူးနှစ်တိုင်းနှစ်တစ်ကိုကြိုရသလိုနှစ်တိုင်းလည်းကျွန်တော်အတွက်တော့အတ္တအတ္တကြီးဖြစ်နေပါတယ်အတ္တတို့ဟောင်းနေမရှိပါလားဟောင်းမယ်ကြံကားရှိသေးကြိုစရာနောက်ထပ်အတ္တကအတင်းဆောင်နေပါပြီတစ်ခါတစ်ခါမှဟောင်းညင်လာပါတယ်ဩကျွန်တော်သတင်းစာအဆောင်ဆောင်ကိုကြည့်မိပါတယ်မေမျိုးခင်ရဲ့မွေးနေ့ဒီနေ့ဆိုရင်မေမျိုးခင်ဆက်ရှိနှစ်ပေါ်မွေးနေ့ဆူတောင်းတဝင်လွားများဖတ်ရလိမ့်မလားတကြံလွန်တဲ့အထိမတွေ့ခဲ့ရပါဘူးသူ့မွေးနေ့ဟာတကြံတွင်ဆိုတာသေးကြအောင်မနစ်ကသတင်းစာတွေကိုပြန်ရှာကြည့်မိပါတယ်ဟုတ်ပါတယ်တကြံတွင်မှာပဲဒီနှစ်တော့ကုထီမတွေ့ရသေးပါဘူးသေကြတာကဒီနှစ်တစ်နှစ်လုံးလက်ထက်သတင်းတွေမှာလည်းမေမျိုးခင်နာမည်ကိုမတွေ့ရပါဘူးဆိုလိုတာကအိမ်တောင်ကျသွားတာလည်းမဖြစ်နိုင်ပါဘူးဖြစ်ကျင်တော့တကြံလွန်ပြီးတစ်ပတ်အကြာမှာမေမျိုးခင်အဖေဦးမျိုးခင်ရဲ့နာရေးကြော်ညာကိုဖတ်ရပါတယ်ကျွန်တော်ဟာနေအိမ်မှကားများ12နာရီထွက်မီလို့ဖော်ပြထားတဲ့နေအိမ်လိပ်စာကိုကူးယူထားလိုက်ပါတယ်မေမျိုးခင်နေအိမ်ဟာရာထူးခက်ကြီးကြီးလို့ငွေကြေးခပ်ပေါ်ပေါ်တို့နေထိုင်ရာအရက်ဖြစ်ပါတယ်ကျွန်တော်အိမ်ရှိကဖျက်လျှောက်ပူပါတယ်သူတို့လမ်းထဲမှာအိမ်တိုင်းဟာဝင်းနဲ့ဝင်းတကားနဲ့ကိုပိုင်ကားနဲ့တစ်ခွာပန်းနဲ့ခွေးနဲ့ကြောင်နဲ့ပါပထမတစ်ခါတော့လူရိတ်လုံးလုံးမတွေ့ခဲ့ပါဘူးဒုတိယတစ်ခါမှာအပြင်ကပြန်လာတဲ့ကားတစ်စီးတွေ့ပါတယ်စပရင်တာကားအနီလေးမောင်းလာတဲ့သူဟာမေမျိုးခင်လို့ကျွန်တော်အတက်တည်ပါတယ်တတိယတစ်ခါမှာလဲလူရိတ်မတွေ့ပါဘူးစတုတ္ထတစ်ခါမှာတော့လူနည်းနည်းပါပါနဲ့အလှခတ်သေးသေးလုပ်နေပုံရပါတယ်ပြင်စမတစ်ခေါက်ကတော့မှတ်မှတ်ရရပဲဖြစ်ပါတယ်သူတို့အိမ်ကကားထွက်လာပြီးရင်ကိုယ်တက်ရတဲ့ဂွေးတဲ့လမ်းတစ်ခုရှိပါတယ်ကျွန်တော်ကခတ်ကြောင်ကြောင်ပဲထိုဂွေးထိပ်မှာ
ရက်နေမိပါတယ်မိမျိုးခင်ဟာကားကိုလီပါနင်းစတီယာရင်ကိုထိမ့်ကွေတက်ရတဲ့အထဲမှာကျွန်တော်ကိုလည်းရှောင်လိုက်ရလို့စိတ်ခုသွားဟန်တူပါတယ်ကျွန်တော်ကလည်းကျွန်တော်ပဲလေကွေးတဲ့နေရာမှာမှရက်နေမိတာကိုမှတ်မှတ်ရရအဲ့ဒီနေဟာနှစ်ဆန်းတစ်ရက်နေပြီးနောက်တစ်ရက်ဖြစ်ပါတယ်ဘရောက်တွေလည်းပွင့်နေပါတယ်နောက်တစ်ချိန်ဘရောက်ပွင့်တော့ကျွန်တော်ကင်ဦးလင်စေးရုံကိုပြောင်းရွှေ့တာဝန်ထမ်းဆောင်ရတဲ့ကာလဖြစ်နေပါပြီအစ်စ်ဟာတစ်လို့ပဲမပြီးနိုင်တော့ပါဘူးကင်ဦးလင်ဟာကျွန်တော်အဖို့အစ်စ်ဖြစ်နေပါတယ်ကင်ဦးလင်တဲ့ကြံကိုကျွန်တော်ကြုံခဲ့ရပါပြီအေးတဲ့ချမ်းတဲ့အရက်ဖြစ်လို့ရေကစားရော့မယ်မထင်ပါနဲ့ရေကတော့ပဲ့ကြတာပါပဲတကြံလွန်လွန်ကြီးမှာတတိမွေးပြီးမေမျိုးခင်စီကိုပို့စကတ်ပို့ခြင်းစိတ်ဖြစ်မိပါတယ်ကျွန်တော်ဟာပို့စကတ်လှလှလေးတစ်ခုကိုဝယ်မေမျိုးခင်လိပ်စာရေးဒစိကောင်းကပ်ပြီးအာယူမိပါတယ်ဟောတိတ်မကြပါဘူးတရင်းစာထဲမှာပါလာပါတယ်မေမျိုးခင်သည်မိဘသဘောမတူသူနှင့်ယူသွားပါသဖြင့်တမိအဖြစ်မှစွန့်လွန်ကြောင်းတဲ့ဖြစ်ရလေမေမျိုးခင်ရဲ့အဲ့ဒီတရင်းစာမှာပါတဲ့နေရာပြင်ဦးလင်မှာဘရောက်တချို့ပွင့်နေပါတယ်ဘရောက်ပန်းဆိုတာဟာသူများတွေအတွက်တော့မသိကျွန်တော်အတွက်တော့ပန်းမဟုတ်ပါဘူးတင်ကေတမြသာဖြစ်ပါတယ်တခုခုပြောင်းလဲခြင်းရဲ့တင်ကေတပါပြင်ဦးလွင်ရဲ့ထူးခြားတဲ့အလှဟာဘရောက်နဲ့မရှိမနှောင်းစိန်ပန်းပြာတို့ပွင့်တတ်ခြင်းပဲဖြစ်ပါတယ်ကျွန်တော်နေထိုင်ရာအိမ်ကန်းလေးရှိမှစိန်ပန်းပြာပင်ရှိပါတယ်စိန်ပန်းပြာဟာမိုးဖြိုင်ဖြိုင်မကြမီမှာလှလှပွင့်တတ်ပါတယ်ပင်လုံးကျွတ်ပွင့်ပါတယ်ပြီးတော့တနွေလုံးဆက်ပွင့်အောင်မှာပါကျွန်တော်အိတ်ခန်းထဲမှာလဲလျောင်းပြီးကြင်းကမြင်းနေရတဲ့စိမ်မန်းပြာတွေကိုကြည့်နေစင်မှာပဲဆရာဆရာဆရာဝန်ရှိပါလားကျွန်တော်အိတ်ခန်းအပြင်ကိုထွက်လာခဲ့ပါတယ်အိတ်ခန်းကိုဖြတ်မြင်ရတဲ့တကားအပြင်ဘက်မှာဇုံတွဲတွဲပါလားကျွန်တော်တကားပွင့်လိုက်ပါတယ်တကားပွင့်သွားမှကျွန်တော်ဗဇက်ဟောင်းသားဖြစ်သွားရပါတယ်မိန်းကလေးကမေမျိုးခင်ဖြစ်နေပါတယ်ဆရာဝန်ပြခြင်းလို့ပါယောက်ျားလေးဖြစ်သူကပြောပါတယ်ရပါတယ်ရပါတယ်ကြွပါခင်ဗျာနှစ်ယောက်သားကြွတိုက်နဲ့ဒူလာတဲ့ဧကန်းလေးနဲ့တပေါင်းတည်းသောကျွန်တော်စီကန်းလေးတွေကိုဝင်းလာကြပါတယ်မေမျိုးခင်မှမေမျိုးခင်အစ်စ်ပါရေမရောပါဘူးမေမျိုးခင်ကိုမိဘဆွေမျိုးများဆွန့်လွတ်ခဲ့တဲ့လွန်ခဲ့သောဆယ်ရက်ကတရင်စာဟာကျွန်တော်ကရင်ပေါ်မှာရှိနေပါတယ်ဇနီးနာမည်ကကျွန်တော်နာမည်မေးလိုက်ရပါတယ်မေမျိုးခင်မှာအသက်20သူ့အဖေသွေးလူတော်ကသူအသက်16နှစ်ပါမွေးနေ့တွေတရင်စာထဲမှာပါလာတော့က18နှစ်သူ့အဖေဆုံးတော့18နှစ်ကျွန်တော်ဟာဗရောက်တက်ကြွတွေကိုစိတ်ထဲကတွက်နေမိပါတယ်လူနာမှတ်တမ်းသွင်းမှုအံစွဲဖွင့်လိုက်တော့သူ့လိပ်စာရေးထားမိတဲ့ပို့စကတ်ကလေးခမရဟာအံစွဲထဲမှာရှိနေရှာပါတယ်သူ့ခင်မုန်းကထပ်ပြောပါတယ်ဆရာစီလာတာစိတ်မရှိပါနဲ့ဆရာဒါကအမျိုးသမီးဆရာဝန်နေစီသွားတင်တာပါဒါပေမဲ့ကျွန်တော်တို့ဒီမြို့မှာစိတ်နေတော့ခဏတဲနေတဲ့တဲခိုကမ်းမနေကြဆရာစီကိုညွှန်လိုက်လို့ပါဆရာကျွန်တော်လိုအပ်တာတွေစမ်းသပ်ပြီးတားသမီးမရစေတတ်တဲ့သုံးလခံတရီတားစီထိုးပေးလိုက်ပါတယ်ပန်းကိုပွင့်ပါစီလားမေမျိုးခင်ရဲ့ဘာလို့တားကျင်ရတာလဲဘလောက်ကြပါသလဲကျွန်တော်ကြတဲ့ငွေကိုပြောလိုက်တဲ့အခါမေမျိုးခင်ခင်မောင်းကအိညီအိတ်ကိုနှိုက်ပါတယ်အဲ့ဒီခဏလေးမှာပဲကျွန်တော်ကမေမျိုးခင်ဘက်ကိုရုတ်တရက်လှည့်ပြီးမေးလိုက်မိပါတယ်။ဒေါ်မီမျိုးခင်မူးလဲတာမျိုးဖြစ်ဘူးလား။ကျွန်တော်ဘာဖြစ်လို့အဲ့ဒီလိုမေးမိတာပါလဲ။ကျွန်တော်ကိုကျွန်တော်တောင်းမသိလိုက်ပါဘူး။ကျမဖေဖေသွေးလူတော်ကတခါမူးလဲဘူးပါတယ်ဆရာ။ကြာပါပြီ။၄နှစ်လောက်ရှိပြီ။ဟုတ်ကဲ့၄နှစ်ရှိပါပြီ။ကျွန်တော်အဲ့ဒါလိုပြန်ပြောမိပါတယ်
သူခင်မုန်းကငွေဆက်ကူတွေပေးရင်းကပြောပါတယ်သူကအားနေတယ်ဆရာနောက်လဲဘာပဲဖြစ်ဖြစ်ဆရာစီပဲလာပြစီပြည်ဦးလင်မှာကျွန်တော်တို့ရှိနေသေးပြီပေါ့မိမျိုးခင်တို့ဆုံးတွဲပြန်သွားရပါပြီကျွန်တော်အိမ်တကားပြန်ပိတ်တော့စိမ်မန်းပြာတို့ဟာပြာဝေစွာပွင့်နေပါတယ်ဘတော့ကတော့လွန်ခဲ့တဲ့ဆယ်ရက်ကပဲပွင့်ခဲ့ပြီးပါပြီတကယ်တော့ဘတော့ဟာပန်းဆိုပေမဲ့တရာဒီလုံးပွင့်တဲ့ယာဒီပန်းမဟုတ်ပါဘူးတင်ကေတာပန်းများသာဖြစ်ပါတယ်တွေးထားတဲ့နတ်သားများတွေကျေးဖလားနဲ့အနှံ့တနခါရေပြိုလက်နဲ့ကိုထက်လာတဲ့နေတအားပက်စေဖြူပြားရွှေသူစားမေးဝိုင်းဝိုင်းလဲထားတယ်မောင်တကူရေရှောင်းမလို့သွေးပြေးပြေးမလို့သေးပြေးနဘေးကကြည်တဲ့ဖုန်းရွေအေးလာပြီကွယ်တော်လေပြောစကားမဝင်ပေနိုင်ခြင်းမောဒလားခင်ရေတိုင်းနေနန္ဒာကလေးကချူအေးဝေဝေမွေးတီတီသင်ပြန်တာအာယနမအစင်းနဲ့သရင်ပြိုတွေပန်းကလေးလိုငွေစေးတာအာမြစ်တော်ရေလက်ခါချွေဟဲ့မောက်ချင်သမဆွေဟဲ့တောင်းတပြေဒီမြန်တိုင်းချာပွေအောင်စေမီချန်တိုင်းတာစေနောက်ရှိရီတကြံတိုင်းလာမယ်လေနှုတ်ထက်လိုက်ကြပါတော့ဟဲ့